လက်တော်ကြီးဒီလိုမျိုးအတွက်ဘယ်လောက်ကြိုးရှိပြန်ချင်ပါလဲ။အများကြီးကြိုးစားအောင်လုပ်တယ်။အခုဥပဒေတော်ဒီမှာကျိုးစားပန်းစားနဲ့လုပ်နေတာပဲ။ဒါနဲ့ဒီဥပဒေတွေကတကယ်ပြည်သူလူထုထဲကိုရှောက်တဲ့နှုတ်ပဲ။ဘယ်လောက်ရှိပြီလဲ။ပြီးတော့ဒီအစိုးရရဲ့ဌာနဆိုင်ရာကိုယ်စီးတွေဟိုအာဏာပိုင်ကိုယ်စီးတွေနော်နိုင်ငံရေးပါတီတွေအကုန်လုံးကဒီဥပဒေတွေပြည်သူလူထုကြားထဲအဲ့နဲ့ဆက်ရောက်တော့ဘယ်လိုလုပ်နိုင်မလဲဆိုတာအရေးကြီးတယ်ဗျ။အဲ့လိုမျိုးသူတို့အထင်မရောက်ဘူးဆိုရင်သူတို့ကဒီဥပဒေလိုက်လာဖို့ပြောနေဒီဥပဒေသိပါမလို့။အဲ့ဒါကြောင့်နောက်တစ်ခုကလည်းဒီမှာကအခုဘယ်လိုမြင်လဲဆိုတော့လွတ်တော်ပုံစံကနည်းနည်းဟိုဒီတစ်ဖက်သက်ဖြစ်နေတာလည်းရှိသေးတယ်နိ။တစ်ဖက်သက်ဖြစ်နေဆိုတော့ဒီတိုက်ခံနေတဲ့ဘက်ကတိုက်ခံနေတဲ့ဘက်ကနည်းနည်းအားနည်းတယ်ဆိုတော့တော့ခတ်နေပြီဒါကြိုးစားမှာပါတိုက်ခိုက်နေအောင်သူဝိုင်းဝန်းကြိုးစားမှာကြိုးစားပန်းလုပ်